ဖေဝဲလာတော့ကခေါက်ဆွဲကြလို့ဖက်နဲ့ထုတ်တယ်သတင်းစာစကူလေးနဲ့အဲ့ရတာလေးပြန်ရကျင်တယ်ပေါ့နော်နောက်ပြီးတော့ဂူခေါက်ဆွဲကြနေမှာချက်သားဆိုလဲချက်သားပဲပါတော့တယ်ဝက်သားဆိုလဲဝက်သားပဲပါတော့တယ်တခြားအင်ဂရီယန့်တွေမပါတော့မပါတော့တဲ့ခါကျတော့အဲ့ဒါလေးကိုကျွန်တော်ဖန်ပြီးပြတာပေါ့နော်ပြောအဲ့ဖက်နဲ့အဓိကဖက်နဲ့ထုတ်ထားတာပေါ့နော်ဖက်နဲ့ထုတ်တဲ့အရာလေးကဟိုပို့ပြီးတော့အရာတာရောအနံ့ရောပိုကောင်းတယ်ပေါ့နော်အဓိကကျတော့ကျွန်တော်ရဲ့စော့ပါတယ်ဒါကတော့ဟုတ်မရဒီကောက်မှာအဓိကပါတာကတော့ကျွန်တော်တို့ကြားရင်နဲ့တမစင်းနဲ့ကိုပေါင်းပြီးတော့ပြန်ဆက်တာတော့စိတ်ကံသားချက်တစ်ခုကြီးကတော့ကွန်မန့်တွေဖတ်ပြီးတော့ဟိုတစ်ခါကျရင်မြင်အောင်ကြားတယ်ဟုတ်လားသူတို့အဖေတွေကိုလွမ်းတဲ့ခါလေးကိုပြန်ပေါ်ပြလိုက်သူဖြစ်နေတယ်ရှိတော့တဲ့အဖေကိုသတိရဆိုပြီးတော့ရေးကြရထားတယ်လေအများကြီးပဲနောက်တစ်ခုကကျတော့ဟိုအဲ့လိုတော့မှချို့ comment လေးဆိုရင်အဲ့လိုတော့မှဝယ်ကြည့်မဲ့အဖေသိမရှိခဲ့ဘူးဆိုတဲ့ဟာမျိုးလေးပေါ့ဒီဆိုင်လေးစဖြစ်လာတော့2022စက်တင်ဘာမှာပေါ့နော်ကျွန်တော်ထိုင်နေကြဆိုင်လေးဒီဆိုင်လေးကအဲ့ဆိုင်လေးကနေပြီးတော့မှပိတ်တယ်ဆိုတော့ပိတ်သွားတယ်ပေါ့နော်ပိတ်သွားတဲ့ဟာလေးကိုကျွန်တော်ထိုင်နေကြဆိုင်လေးပြပြီးတော့တော့တငယ်ချင်းပြောင်းနေပြန်ယူပြစ်တာပြန်ယူပြစ်ပြီးတော့အခုဒီဟာစင်ဆက်ပြီးတော့တငယ်ချင်းနှစ်ယောက်နဲ့လက်ပတ်နေတာပေါ့နော်ဖြစ်လာတော့ဘယ်လိုလဲဆိုတော့ကျွန်တော်ရှက်ပေါ့နော်ရှက်မနဲ့ကျွန်တော်လည်းစကားပြောတယ်စကားပြောရင်းနဲ့ဒီခေါက်ဆွဲကြော်လေးကိုငါတို့ဘယ်လိုမျိုးလေးလုပ်ကြည့်ချင်တယ်ပေါ့နော်ဘယ်ဖေဝဲလာတော့ကခေါက်ဆွဲကြော်လို့ဖက်နဲ့ထုတ်တယ်သတင်းစာစကူလေးနဲ့အဲ့ရတာလေးပြန်ရချင်တယ်ပေါ့နော်နောက်ပြီးတော့ဂူခေခေါက်ဆွဲကြော်တွေမှာချက်သားဆိုလဲချက်သားပဲပါတော့တယ်ဝက်သားဆိုလဲဝက်သားပဲပါတော့တယ်တခြားအင်ဂရီယန့်တွေမပါတော့မပါတော့တဲ့ခါကျတော့အဲ့ဒါလေးကိုကျွန်တော်ဖန်ပြီးပြတာပေါ့နော်အဲ့လိုပုံစံမျိုးလေးရတာကိုလည်းအဲ့နီးနီးတူပေါ့ကျွန်တော်တို့နှစ်ကြိမ်သုံးကြိမ်တော့ကျွန်တော်စူးစမ်းကြည့်ကျွန်တော်ကလက်ရှိကတော့ကျွန်တော်ရဲ့စိတ်ကူကကျွန်တော်ဖန်ပြလိုက်တဲ့ဟာကကျွန်တော်အဖေဝယ်လာတဲ့ခေါက်ဆွဲကြော်ပုံစံမျိုးအဲ့ခေါက်ဆွဲကြော်ပုံစံမျိုးအဲ့အရာတာမျိုးကိုကျွန်တော်စားကျင်တယ်စားကျင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဖန်ပြရတယ်ပေါ့နော်ခုနှစ်နေနေဆိုလို့ရှိရင်တော့ကျွန်တော်စားခဲ့ရတဲ့အချိန်ပြောရလို့ရှိရင် 85 86လောက်ပေါ့ကျွန်တော်ရွယ်ရှိရင်9နှစ်6နှစ်ပတ်ဝန်းကျင်ပေါ့နော်9နှစ်အသက်9နှစ်6နှစ်ပတ်ဝန်းကျင်ပေါ့အဖေကမြို့ထဲမှာလှုပ်တယ်အဲပေါ့နော်လှုပ်လှုပ်တယ်ပြင်ပြန်လာတယ်ပြန်လာတဲ့ခါတိုင်းခေါက်ဆွဲကြော်မှမဟုတ်ဘူးဒီမြားလေးလည်းဝယ်လာတတ်တယ်အဲ့မဲ့ကျွန်တော်ကျတော့ခေါက်ဆွဲကြော်ကြိုက်လို့ပေါ့ကြိုက်တော့အဲ့တုံးကအရသာလေးကဒီဘက်ကခစ်ကအရသာနဲ့လုံးဝမတူတော့ဘူးပြီးတော့အဲ့ဖက်နဲ့အဓိကဖက်နဲ့ထုတ်ထားတာပေါ့နော်ဖက်နဲ့ထုတ်တဲ့အရသာလေးကဟိုပို့ပြီးတော့အရသာရောအနံ့ရောပိုကောင်းနေပေါ့နော်အဓိကကျတော့ကျွန်တော်ရဲ့စော့ပါတယ်ဒါကတော့ homemade ရတာဒီကောက်မှာအဓိကပါတာကတော့ကျွန်တော်တို့ကြားရင်နဲ့ကမာစင်းတော့ပေါင်းပြီးတော့ပြန်ဆက်တာအခုဒါလေးထုတ်ပြတာအဲ့လိုပေါ့နော်အဲငါဒီရသာလေးပြန်စားခြင်းတယ်ပေါ့နော်ပြန်စားခြင်းတယ်ဆိုပြီးတော့ထုတ်လိုက်တာထုတ်လိုက်ပြီးတော့လည်းကျွန်တော်ရှီယာမန်နေဂျာညီလေးနဲ့တိုင်ပင်ပစ်တယ်တိုင်ပင်ပြီးတော့အဲ့ကြောင့်လေးပြပြကူရယ်အဖေတို့ခေတုံးကငါကို့အဖေခေတုံးကဒီလိုမျိုးလေးဝယ်လာပေးတာဒီလိုမျိုးလေးပေါ့နော်ဒီလိုမျိုးလေးအဲ့ဒါလည်းဟိုအခု post မှာလည်းရင်းနေတာလေးရှိပါတယ်ကျွန်တော်နဲ့ရင်မချင်းတူတဲ့လူကြီးဝင်ရေးရတယ်ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်ကပြပြလိုက်တယ်ဒီလိုလေးပြန်မလူလေးဝယ်လာတယ်ပေါ့နော်အဲ့ဒါလေးကိုသတိရတယ်ပေါ့ပြလိုက်တဲ့ချိန်မှာမန်နေဂျာညီလေးကကောက်တင်လိုက်တယ်အဲ့အိတ်ပူစာပောက်သွားတယ်ပေါ့နော်အဲ့တော့အမှတ်တရတွေပေါ့နော်အမှတ်တရတွေရှိခဲ့တဲ့ခါကျတော့ဒီအမှတ်တရလေးတွေကိုကျွန်တော်ကပြန်ပြီးတော့ပြန်ရလိုက်တဲ့ခါမှာစိတ်ကံစားချက်တစ်ခုကြီးကတော့ဟိုပျော်ရဲလို့ခံစားရတယ်နောက်ပြီးတော့ဒီ post မှာဟိုလာကြီးတဲ့ comment တွေပေါ့နော် comment တွေဖတ်ပြီးတော့ဟိုတစ်ခါကျရင်မြင်အောင်ကြားတယ်ဟုတ်လားသူတို့အဖေတွေကိုလွမ်းတဲ့ခါလေးကိုပြန်ပေါ်ပြလိုက်သူဖြစ်နေတာ။အားလည်းအဲ့လိုမျိုးလေးရေးရတယ်ပေါ့နော်။အဖေကိုမရှိတော့တဲ့အဖေကိုသတိရဆိုပြီးတော့ရေးကြရထားတယ်လေအများကြီးပဲ။နောက်တစ်ခုကကျတော့ဟိုအဲ့လိုတော့မှချို့ comment လေးဆိုရင်
အဲ့လိုတော့မှဝယ်ကြွေးမဲ့အဖေဒီမရှိခဲ့ဘူးဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့လိုဟာလေးဆိုလို့ရှိရင်ရင်းနေတော်တော်ထီတယ်အဲ့ comment လေးဆိုကြုံရတယ်ဥပမာဆိုအင်ဘက်ပေါ့နော်ကျွန်တော်ကစခြင်းတော့ဟာဆိုလို့ရှိရင်ငပြောမဲ့နဲ့ထုတ်ပြီးရောင်းတာဒါပေမဲ့ customer ရဲ့ requirement ကတောင်းဆိုချက်ရအင်ဘက်လေးနဲ့ထုတ်ရောင်းပေးပါဆိုတော့အင်ဘက်တော်တော်လိုက်ရှာယူရတယ်အင်ဘက်တွေကရတဲ့အင်ဘက်တွေကလည်းဟိုးပုတ်တွေပါတယ်မကောင်းဘူး quality မကောင်းအခုဆိုလို့ရှိရင်ကျွန်တော်ကအဲ့ကိုးညံကုန်းဘက်ထိပါလိုက်ပြီးတော့အဲ့လိုပေါ့နော် impact quality ကောင်းကောင်းရဖို့ပေါ့နော်အဓိကတော့ကျွန်တော် quality ကိုထိန်းနိုင်ဖို့ပေါ့နော်အဲ့ဟာလေးကိုကျွန်တော်ကြိုးစားနေတာအခက်အခဲနှီးကစားဘာလဲတင်မြူးနှီးတွေကစားကျွန်တော်လိုက်ပြီးတော့ရှာရတယ်ပေါ့နော်အဲ့လောက်ထိတော်တော်ခက်ခဲတယ်များလာတဲ့ demand ပေါ်မှာကျွန်တော်ကဘယ်ကနေဘယ်လိုဝယ်ရမှန်းတော့မသိဘူးအဲ့လိုဖြစ်ခဲ့တာပေါ့ဟုတ်အော်ဒါပိတ်လိုက်ရတာဆိုလို့ရှိရင်စပောက်တဲ့ရက်ကစပြီးအော်ဒါပိတ်ရတာပေါ့နော်ကျွန်တော်တို့ကပုံမှန်ကဒီခေါက်ဆွဲကကြတော့ fresh ဖြစ်တဲ့ခေါက်ဆွဲကိုကျွန်တော်ကသုံးတာခေါက်ဆွဲအချောက်တွေပါတယ်မဟုတ်ဘူးဟိုတဲ့ကြောင့်ကျွန်တော်ကတနေ့တစ်ခါပဲဝယ်တဲ့ကြောင့်10ဝဲစာလောက်ပဲကျွန်တော်ကလှုပ်ထားတာဆိုတော့စမှာတဲ့အချိန်မှာအဲ့လိုခက်ခဲတွေရှိတယ်ဟောဖက်ဟိုကလည်းခေါက်ဆွဲကိုမှားလို့မရတာတို့ပေါ့နော်အဲ့မှာပိတ်လိုက်ရတယ်ဟောပါတယ်တနေ့ရဆိုလို့ရှိရင်ည9:00လောက်မှကျွန်တော်မရတော့ဘူးဟိုတနေ့ရဆိုရင်ညနေ3:00လောက်ထိကကျွန်တော်မရတော့နော်အဲ့လိုမျိုးပေါ့နော်ဒီနေ့ဆိုရင်လည်းမနေ့7:00လောက်ထိကကျွန်တော်အော်ဒါတွေမနိုင်တော့လို့ပိတ်ချလိုက်ရတာပေါ့နော်ညနေ9:00မှာပြန်ရပါမယ်ဆိုပြီးတော့ပြန်ပြောရတာပေါ့နော်အဲ့လောက်ထိရှိတယ်နောက်ပြီး delivery နဲ့ပို့ခိုင်းတဲ့ကိစ္စပေါ့ delivery နဲ့ပို့ခိုင်းတယ်ဥပဒေတက္ကစီနဲ့ကျွန်တော်တင်ပေးနေရတယ်တက္ကစီနဲ့တင်ပေးနေတဲ့အခါကျတော့ကျွန်တော် food ရဲ့ quality ကကြာသွားလို့ရှိရင်ခေါင်းဆွဲကပေါက်သွားတဲ့သဘောတရားရှိရတဲ့ကြောင့်ကျွန်တော်ကအဲ့ဒါကိုလည်းစိုးရိမ်တယ်ပေါ့နော် quality ပြတ်သွားမှလည်းကျွန်တော်စိုးရိမ်တယ်ပြီးတော့တို့ဟိုထားသူကစားမှားမှလည်းစိုးရိမ်တယ်ပေါ့နော်အဲ့တော့အဲ့ဒီဟာလေးကိုလည်းကျွန်တော်ကအခုတော့ delivery ကိုဘယ်လိုလုပ်လို့ရမလဲဆိုပြီးတော့ကျွန်တော်စဉ်းစားနေရတယ်ပေါ့နော်အဲပေါ့နော်အရင်ဆုံးကတော့အဖေလွမ်းမြေလာစားတဲ့လူတွေပုံများမှာပေါ့နော်အခုပေါက်သွားတဲ့အချိန်မှာအရင်ကတည်းကစားတဲ့လူတွေရှိတယ်ဒီဆိုင်မှာပေါ့နော်ပြီးခဲ့တဲ့ဟို content မှာပေါက်သွားတယ်ပေါ့နော် content လေးပေါက်သွားတဲ့ဟာမှာတော့ဟောဒါစားတဲ့လူတွေကတော့အဖေလွမ်းမြေပေါ့ဟုတ်ဆိုင်ကတော့လေနောက်တစ်ကုံပေါ့နော်မဟာမြိုင်အိမ်ယာအနားမှာပေါ့နော်အမှန်ဥစားလမ်းပေါက်မှာရှိပါတယ်ဒီရဲ့နေရာဆိုလို့ရှိလို့ရှိရင်ရွှေတော်ဝင်စရိတ်ဝင်နေပါတယ်ဖုန်းနံပါတ်လေးကတော့09 943 386 313ပါ